ဒီမလေးရှားနိုင်ငံမှာ overstay သမားအနေနဲ့ကျွန်တော်တို့သတိထားရမယ့်အချက်လေးတွေကိုကျွန်တော်ကနည်းနည်းလေးပြောပြချင်ပါတယ်ခင်ဗျာ။မလေးရှားနိုင်ငံမှာ overstay ဝင်နေဆိုတာကတရားခိုင်နှုန်းမှာ30ရာခိုင်နှုန်းတော့ကသူတို့ဘာသာသူတို့တီးလို့ဝင်တာဖြစ်ပြီးတော့နောက်တဲ့90ရာခိုင်နှုန်းကဘေးလူဘေးအိမ်ကအတိုင်ခံရလို့ overstay ဝင်ခံရတာဖြစ်ပါတယ်ခင်ဗျာ။ဒါဆိုလို့ရှိရင်ဘာတွေလဲ။ဘာကြောင့်မို့လို့ overstay အတမအများစုက overstay ဝင်တိုင်းပါနေရတာလဲ။ဒါကိုကျွန်တော်ကနည်းနည်းလေးရှင်းပြချင်ပါတယ်။ဒါဆိုလို့ရှိရင်တော့ overstay ဝင်တဲ့အကြောင်းရင်းကိုသိတော်မှာဖြစ်ပါတယ်ခင်ဗျာ။အိမ်နဲ့ဆူညံနေခြင်းဟုတ်ပါတယ်မလေးရှားမှာရှိတယ်ကျွန်တော်တို့ဒီတိုက်ခန်းမှာနေတဲ့သူတွေဆိုလို့ရှိရင်တော့ပိုဆိုးပါတယ်အဲဒီလိုမျိုးအိမ်မှာနေတဲ့ခန်းမှာနေတဲ့ဆုံညံပြီးပွေတော့ရိုက်နေမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ overstay ဝင်မှုအတွက်ကျွန်တော်တို့ညာခိုင်လို့များပါတယ်ဘာဖြစ်လို့လဲဆိုတော့ဘေးအိမ်မှာရှိတဲ့အိမ်ကမလေးအိမ်သာဆိုလို့ရှိရင်တော့ပိုဆိုးမှာဖြစ်ပါတယ်မလေးတွေလူမျိုးတွေကအိမ်ဘေးမှာရှိတဲ့သူတွေအဲဒီလိုဆုံညံနေရဆိုလို့ရှိရင်သူတွေကသဘောမကျပါဘူးအခက်မသိရင်အတိုင်ခံရနိုင်ပါတယ်ခင်ဗျာဒါကြောင့်မို့လို့ကိုယ်အိမ်မှာနေမယ်ဆိုလို့ရှိရင်ဆက်စင်ရင်နဲ့အေးစေးလေးနေတာပုံပြီးတော့ကိုယ်တက်လုံးချုံမှာဖြစ်ပါတယ်ကျွန်တော်တို့ရက်တွေပြရတယ်တောက်ပြရတယ်ကျွန်တော်တို့တွေ့ကြရနေရမှာအိတ်တာဖြစ်ပါတယ်ဒီမလေးရှားနိုင်ငံမှာအဲ့လိုမျိုးတွေ့ကြရနေရမြန်မာနိုင်ငံမှာကတော့တိတ်ပြေမလားတော်ရီဘက်တွေပါရတော့တိတ်ဘာမှဖြစ်ဘူးဒါပေမဲ့ဒီမလေးရှားနိုင်ငံမှာကအဲ့လိုမျိုးတောက်တယ်တောက်ပြီးပြီဆိုလို့ရှင်တွေ့ရင်တွေ့ရနေရမှာအိတ်တယ်ဥမာတောက်ပြီးတော့ Gregor 900မျိုးတွေလည်းကျွန်တော်တို့ကြုံရတာပဲတိတယ်မလားအဲ့တော့ Gregor 900တောက်တယ် Gregor 900ပြီးတော့ Redmar ကအိမ်ရောက်တော့အိမ်နေရောက်တော့ဘယ်လိုပြောရမလဲဆင်းရဲမှုပြောတယ်အမကားပေါ်မှာအိမ်နေတော့ရဲလိုက်တခါနဲ့အလိုက်တယ်အဲ့လိုမျိုးအရာရဲ့ကြုံနေရတာပဲဗျာโอเคအဲ့လိုမျိုးဆိုတော့ကျွန်တော်တို့ကတောက်လဲကိုဘသားကိုကိုစီကိုကန်နဲ့ကိုတောက်တာကိုကောင်းပါတယ်တွေ့ကြရနေမှာမအိပ်ပဲနဲ့ကိုဘသားကိုဘယ်လိုပြောရမလဲကိုကမူးတက်တယ်တောက်ပြီးရင်သူဆိုးတက်တယ်ဆိုတော့ကိုတိတယ်ဆိုလို့ရှိရင်ကိုဘသားကိုအိမ်မှာပဲအေးလူလူတောက်တာကပို့ပြီးတော့ကောင်းပါတယ်ခင်ဗျာအဲ့လိုမျိုးပဲနဲ့ကျွန်တော်တို့တောက်ပြီးတော့လမ်းမြေတွေပါတယ်မှာတွေ့ကြရနေမှာထိုးအိမ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကရဲစားမိသွားနိုင်ပါတယ်အရင်အပြင်မှာဆိုလို့ရှိရင်ကျွန်တော်တို့ဖိနှက်တွေထားတာဖြစ်ပါတယ်မလေးနိုင်ငံသားတွေကသူတို့တွေကဖိနှက်တွေပါတယ်ဆိုလို့ရှိရင်အပြင်မှာထားတဲ့သူတွေရှိတယ်လို့အထက်မှာထားတဲ့သူတွေလည်းရှိပါတယ်အကယ်၍သူတို့ဒီမလေးနိုင်ငံသားတွေဆိုလို့ရှိရင်သူတို့ဖိနှက်တွေကိုသူတို့အပြင်မှာထားတယ်ဆိုလို့ရှိရင်တော့သူတို့ရဲ့ဖိနှက်တွေကတော့တော်တော်ရဲ့ဆင်းရဲလေးတွေထားကြတာများပါတယ်အဲ့လိုမဟုတ်ဘူးကျွန်တော်တို့ဒီမြန်မာနိုင်ငံသားတွေနိုင်ငံခြားသားတွေကြတော့ဘယ်လိုလဲဆိုတော့ဖိနှက်တွေပါတယ်အပြင်မှာထားဆိုလို့ရှိရင်ရှုပ်ပွားပြီးတော့နေတယ်ဗောနော်ဖိနှက်တွေပါတယ်ဆိုလို့ရှိရင်ပြီးတော့ချေးတွေပါတယ်ဆိုလို့ရှိရင်အနံ့စော်ပြီးတော့နေတယ်အဲ့လိုမျိုးလုပ်ခြင်းကသူတို့ဒီမလေးနိုင်ငံသားတွေအတွက်ဒီအိမ်က foreigner ဆိုတာသူတို့ကသိပါတယ်ဖိနှက်အိမ်ပြင်မှာထားရတဲ့ဖိနှက်တွေကဖီယိုပီးယားဖြစ်နေတာကြည့်ရတယ်ဒီအိမ်က foreigner သမားတွေနေတဲ့အိမ်ဆိုတာသူတို့ကသိပါတယ်ခင်ဗျာဒါကြောင့်မို့လို့ဒီအိမ်က foreigner သမားအိမ် overseas သမားတွေနေတဲ့အိမ်ဆိုတာမထင်ခံရဘူးတို့လည်းကျွန်တော်တို့ကဖိနှက်တွေပါတွေကိုအပြင်မှာထားရတယ်ဆိုလို့ရှိရင် CCTV တသက်ရရထားဖို့တို့ကျွန်တော်ကတိုက်တွန်းပါတယ်ခင်ဗျာအဲ့ဒီတစ်ချက်ကကျွန်တော်တို့အပြင်သွားရဆိုလို့ရှိရပေါ့နော်စကားတွေကြဲတောင်စာပြောနေခြင်းပေါ့နော်အဲ့လိုမျိုးလည်းရှိပါတယ်ဥပမာတော့ဆိုကျွန်တော်တို့မြန်မာနိုင်ငံမှာလိုမျိုးဟိုပနက်ဒီဘက်ကိုအဲ့လိုခေါ်တာမကြားလို့ဟေးလာပါဦးမေတော်မျိုးလေးပါ냐ပေါ့အဲ့အဲ့လိုမျိုးအော်ခေါ်တာမျိုးပါမျိုးဆိုလို့ရှိရင်ဒီနိုင်ငံမှာဆိုလို့ရှိရင်တိတ်မလုပ်ရပါဘူးပေါ့နော်အကယ်၍ဘယ်လိုပြောရမလဲကိုခေါ်တာမကြားတော့ဘူးဆိုလို့ရှိရင်တော့မှာပေါ့နော်အဲ့လိုပြီးပြီးတော့သွားပြောတာမျိုးလိုဖုန်းဆက်ပြီးပြောတာမျိုးလိုလုပ်တင်တယ်ပေါ့နော်အဲ့လိုမျိုးပဲနဲ့အကျယ်ကြီးကျယ်တောင်တော့အော်တာမျိုးပါမျိုးဆိုလို့ရှိရင်သူတို့တွေတိတ်မကြိုက်ရပါဘူးပေါ့နော်အဲ့လိုမျိုးလည်းရှိပါသေးတယ်ဗျာနောက်ပြီးဆိုလို့ရှိရင်ကျွန်တော်အပြင်သွားတဲ့အချိန်မှာဆိုလို့ရှိရင်လုံကြီးတွေထမိန်တွေအဲ့ဒါတွေဝတ်သွားတာမျိုးတွေဆိုလို့ရှိရင်လည်းအဖမ်းခံရမှညာခံတော့များပါတယ်ခင်ဗျာကျွန်တော်တို့လည်းတွေ့ကြုံနေရတာပဲတိတယ်မလားအဲ့လိုအပြင်သွားတဲ့အချိန်တွေမှာမျိုးလုံကြီးတွေဝတ်ပြီးသွားတယ်မဟုတ်ဘူးဒါပေမဲ့ကိုကဘာမှတမားတို့ဒီဆိုလို့ရှိရင်တော့တိတ်ပြဿနာမရှိပါဘူးဒါပေမဲ့ကိုကအဲ့လို overstay တမားတယောက်လည်းဖြစ်သေးတယ်ပြီးတော့လုံကြီးတွေထမိန်တွေဝတ်ပြီးသွားနေမယ်ပြီးတနက်ခါးတွေလိမ့်ပြီးသွားနေမယ်ဆိုလို့ရှိရင်တော့ဒါကကျွန်တော်တို့ရဲ့အဖမ်းခံရဖို့အတွက်ကျွန်တော်တို့ညာခံတော့များပါတယ်ခင်ဗျာဒီလိုဆိုလို့ရှိရင်ကျွန်တော်တို့ credit card တွေဘာတွေမှာကျွန်တော်တို့အဲ့လို credit card တွေဘာတွေငားပြီးတော့သိတယ်မလားအဲ့လိုမျိုးမြန်မာစကားတွေအကျယ်ကြီးပြောနေတာမျိုးဆိုလို့ရှိရင်ဒီမှာရှိတဲ့တချို့မလေးတွေတချို့တရုတ်တွေဆိုလို့ရှိရင်သိတယ်ဗျအဲ့လိုမြန်မာစကားဘယ်လိုလဲဆိုတော့သူတို့ကသိတယ်အဲ့လိုမျိုးဘယ်လိုပြောမလဲရုံးပါတယ်အဲ့လိုအကားသမားတွေဘာတွေနဲ့တွေ့မှာဆိုလို့ရှိရင်ပေါ့နော်သူတို့တွေကရစကန်ရှိကိုတန်ပို့လိုက်တာမျိုးတွေရှိတယ်ဒီ grammar ဟုတ်ပဲနဲ့တော့မှဒီမှာလည်းတချို့တစီတွေပါတယ်ငါ့ရဲ့ပို့ဆိုးတာပေါ့နော်တစီတွေပါတယ်ဆိုလို့ရှိရင်အဲ့လိုရဲတွေပါတယ်နဲ့အဲ့လိုဘယ်လိုချိတ်ဆက်ထားတဲ့တစီတွေပါတယ်ရှိတယ်ဗျာအဲ့လိုသိရမလား
မင်းပစံအဲ့လိုဓမ္မရတဲ့တစီတော်လေးတန်းရှိတယ်အဲ့လိုလူပြတ်တဲ့နေရာကိုမောင်းငင်းမောင်းရဲ့လူပြတ်တဲ့နေရာရောက်ပြီဆိုတော့လည်းပစံဘလောက်ပေးပါလဲဖုန်းပေးပါပေးအဲ့လိုမပေးဘူးဆိုလို့ရှိရင်မင်းရဲနဲ့အမန်တို့ပါလို့အဲ့လိုမျိုးချင်းချောက်တာမျိုးဆိုလို့ရှိရင်အဲ့လိုဘယ်လိုပြောမလဲလမ်းမှာထားခဲ့တဲ့ဖုန်းတွေပါတယ်ပစံပါတယ်ဂျူသွားတယ်အဲ့လိုမျိုးနေထားတယ်ရှိတယ်ပေါ့နော်ဒါကြောင့်မို့လို့ကျွန်တော်တို့အဲ့လိုကားတွေပါတယ်နဲ့ကျွန်တော်တို့သွားတယ်ဆိုလို့ရှိရင်လည်းဒီမှာတစီပိုင်းနဲ့သွားတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကအဲ့လိုမြန်မာစကားကိုချိန်အောင်ဆိုမှပြောပဲတဲ့တတ်နိုင်ဆိုမှပြောပဲနေတာကိုကောင်းတာပေါ့နော်အဲ့လိုပူပါသားကိုသူတို့တွေသွားတာအဲ့ဒါအကောင်းဖြစ်ပါတယ်အန်ဒီရဲ့အကင်းဆုံးဖြစ်ပါတယ်ခင်ဗျာနံပါတ်9ကတော့စပိန်ရောက်ဆိုခြင်းဖြစ်ပါတယ်ဒီမလေးရှားနိုင်ငံသားတွေကစပိန်ရောက်သိမဆိုကြပါဘူးဆိုလဲရှားပါတယ်အကေးကိုကစပိန်ရောက်ဆိုရမယ်ဆိုလို့ရှိရင်နိုင်ငံခြားသမားတွေတာပြီးတော့ရဲတွေခေါ်ဆက်နိုင်ခြင်းပို့ပြီးတော့များနိုင်ပါတယ်ခင်ဗျာနံပါတ်10မှာကတော့နဂါဝုတ်ဆေရှင်ဖြစ်ပါတယ်ဒီမလေးရှားမှာရှိတဲ့ရောင်ကြောက်မိမယောနဂါဝုတ်တာရှားပါတယ်ဒါကြောင့်မို့လို့ကနဂါဝုတ်ဒါမှဆိုမရှိရင်ခုနအရှိမလိုမျိုးပဲရဲတွေတွေ့မှာဆိုလို့ရှင်ခေါ်ဆက်နိုင်ချေပို့ပြီးတော့များနိုင်ပါတယ်ခင်ဗျာနောက်တစ်ခုကတတူရှိရှင်ဖြစ်ပါတယ်မလေးလူမျိုးတွေကကျွတ်ထိုးလို့မရပါဘူးတော့ကြောင့်မလို့ကျွတ်ထိုးရတယ်ဆိုလို့ရှိရင် foreign နာမည်သိတာပါတယ်နောက်တစ်ခုကအရက်တွေဘီယာတွေကိုကျွန်တော်တို့ပေါ်တင်ကျွန်တော်တို့အဲ့လိုဝယ်သွားတာမျိုးလိုပါတော့အဲ့လိုအဲ့ဒီဘိုင်းနဲ့ထုတ်သွားတာမျိုးမဟုတ်ဘူးလက်လက်နေလူမျိုးကင်သွားတာမျိုးပါမျိုးရဲတွေ့တယ်ဆိုလို့ရှိရင်ဒါကရဲမ်အဲ့လိုပြောပြတာဖန်စစ်ဖို့အတွက်ကိုပို့ပြီးတော့လက်ကူတာဖြစ်ပါတယ်ဘာဖြစ်လဲဆိုတော့တို့ဒီမလေးလူမျိုးတွေကအရင်မတော့တာမလို့ဖြစ်ပါတယ်ဒါကြောင့်မလို့ကိုက foreigner တယောက်ဆိုတာကိုမသိတာအောင်ကိုကအမျိုးမျိုးဘယ်လိုပြောအောင်လဲတို့နိုင်ငံမှာဘယ်လိုပြောအောင်လဲမပြုတ်မှုတဲ့အရာတွေကိုကိုကမပြုတ်မှုပဲနဲ့လက်နဲ့ဆုံးချောင်ကျင်ပြီးတော့နေသွားမှဆိုလို့ရှိရင်တော့ကိုက overstay ပြီးမဲ့လည်းရဲမမိပဲနဲ့ကောင်းကောင်းမွန်မွန်ကိုလို့ကိုလို့ပြီးတော့ချစ်ဆက်သွားတာနိုင်မှာဖြစ်ပါတယ်ခင်ဗျာတမလို့ကျွန်တော်ပြောတဲ့အချက်တွေကိုရှောင်ကျင်ပြီးတော့မလေးရှားမှာအလုပ်ကိုကောင်းကောင်းမွန်မွန်နဲ့လုပ်နိုင်ပါစေလို့ကျွန်တော်ကဆုတောင်းပေးလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းအဆုံးထိကြည့်ပြီးတော့ကြောက်မလို့ကျွန်တော်ကကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီ Facebook Page နဲ့ကျွန်တော် YouTube Channel ကို Like Subscribe လုပ်တင်ဆိုလို့ရတယ်လုပ်ပေးဖို့ကိုကျွန်တော်ကမေတ္တာရှိခံပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုလေးမှာပြန်ပြီးတော့တွေ့ဆုံချင်ပါသေးတယ်ခင်ဗျာအားလုံးပဲ Bye bye